တို့ကလေးတွေနေတဲ့ကွန်ဒိုတိုက်ပေါ့ဗျာ18ထပ်ရှိပါတယ်ဒါကတော့ရေကူးကန်ပေါ့ဗျာဒုတိယတန်းမှာရေကူးကန်ရှိတယ်ဒါရေကူးကန်ကွန်ဒိုကမစိုးရတန်းတန်းရှင်းရှင်းပဲဒါရေကူးကန်ရှိတဲ့အထပ်ပေါ့ဗျာနှစ်ထပ်မှာပေါ့ဟုတ်ကဲ့ဒါကတော့ဒီသူတို့နေတဲ့စလီတက်အခန်းပေါ့ကွန်ဒိုအမီဘိုးချောင်းများဟိုမှာအဝိရှောစပါတယ်ဟိုမှာအော်ရန်တာဗျဒါကတော့အေကန်းပါခင်ဗျာအေကန်းဒါကတော့အေကန်းပေါ့အဲဟိုကတော့ထမင်းစားကန်းပေါ့ဗျာဒါအေကန်းညဒါရေချူကန်းအိမ်သာပေါ့ဗျာရေချူကန်းအိမ်သာမင်းတို့လာထမင်းစားကြဟိုဘက်မှာအခန်းဖို့တခန်းပါလေးရေဗျဒါတော့ညာကျွန်တော်တို့ဒီကွန်ဒိုနားမှာရှိတဲ့လမ်းမေးဆိုင်လေးပေါ့ဗျာညမိသားစုသွားပြီးတော့ထမင်းသွားစားကြလာလမ်းမေးဆိုင်လေးပါဟိုလိုကြီးမဟုတ်ဒါတော့ညကိုကျွန်တော်တို့စလီတက်ကနေညရတဲ့မြင်ကွင်းပေါ့ဗျာအောက်ထက်အောက်ကိုလမ်းမြင်ရတဲ့မြင်ကွင်းညရှုခင်းပေါ့တိုက်ပေါ်ကနေလမ်းကြည့်လိုက်တော့အောက်မှာလမ်းမြင်ရတာဟိုကတော့ခုနမနေ့ကကျွန်တော်တို့ 7-11 လို့ပဲ top ကအဲ့မှာလူကျင်တော့အကုန်ဝင်လို့ရတယ်ဗျာဒါတိုက်ပေါ်ကနေလမ်းမြင်ရတဲ့မြင်ကွင်းညဒါတော့ यार ကျွန်တော်တို့ဘစ်စီနာမှာရှိတဲ့ Chinese restaurant မှာမိသားစုကျွန်တော်တို့နေ့လယ်စာစားနေကြတာပေါ့ဒါတော့ကျွန်တော်ပြီးတော့ကျွန်တော်တို့ central wall လေးကိုခဏပတ်ကြတယ်ဗျာလူကျင်လာလေးနေနေပပဝဲတာပေါ့အများကြီးမဟုတ်ပါဘူးပြန်ထွက်လာတာ busy busy နာနေပဲကျွန်တော်တို့ကားယထာစီးပြီးတော့ပြန်ကြတယ်ဗျာအဲယထာစီးကိုကျွန်တော်ယထာစီးတဲ့ဟာလေးရိုက်ဖို့တော့မေ့သွားဒါတားငယ်လေးဗျာသပင်ဝင်ညှက်တာဒီမှာရှင်းအောင်ကင်မရာလေးပြထားရရဒီဆိုင်ထဲမှာအန်အောရကျွန်တော်အဲ့ဒါလေးကြီးရိုက်လာမှတ်တမ်းတင်ခဲ့တာပေါ့ဗျာရှီအောင်ကင်မရာအဟောင်းလေးဒီသဘင်ညဆိုင်ရနေအမေအန်ရှီအောင်ကင်မရာလေးကြီးရှိရသူဆိုင်ထဲမှာသူပြထားရဗျာအဘောဆေးရမယ်အမေရိကန်ချက်တက်လို့ညတော့ရကြတခါလေးလုံးလိုက်တော့တယ်ဒီကျောင်းကတော့ဗျာကျွန်တော်သားတော်ပေါင်းနေတက်နေတဲ့ကျောင်းပေါ့ဟုတ်ကဲ့ဗျာအဲ့ဒါကလေးကြီးကျောင်းတက်နေကြတာပေါ့ဒီမှာ Glory Singapore International School ရဲ့ဗျာထိုင်းမှာစုကိုပြစ်မှရှိတယ်ဗျာစုကိုပြစ်အဲ့ဒီမှာသားနှစ်ယောက်တက်နေရပါဘူးဗျာ။ဘာမှမဟုတ်ပါဗျာ။ကြွားတာလို့မဟုတ်ပါဘူးဗျာ။ဒါကတော့ဘ ഹു တုတ္တအနေနဲ့တင်ပေးလိုက်ခြင်းဖြစ်ပါတယ်။အဲကျွန်တော်တို့ဒီမှာလိုင်းကားစီးတယ်ဗျာ။လိုင်းကားလေးစီးပြီးတော့ဖူကုံမှာသွားပြီးစားကြတာပေါ့။ဖူကုံမှာအဲဒါကတော့စီဘီယာပေါ့ဗျာ။အမှစီနေရောင်းတဲ့ဆိုင်ရှာရှာပါပါလေးခွက်နေရောင်းတာသူကအဲ့မှာအမ်CBR ဆိုင်မြတ်ကြိုက်တဲ့ဟာကိုတောက်လို့ရပြတခွက်ဘလောက်ဆိုပြီးတော့အဲဖူကုတ်ဖူကုတ်မှာမြတ်ကျွန်တော်ကတော့စင်ကာပူရတောက်လိုက်တယ်ဗျာအမှအဲဒါငယ်ဗျာဟိုကောင်ကကျွန်တော်ဒါအလက်ဒါကလေးတွေရဲ့အမေပေါ့အကြီးကောင်ကျွန်တော်တို့အကြီးကောင်ကဗျာလောဝိကလတ်သွားနေတော့ပြန်မလာသေးလို့ကျွန်တော်တို့ဒီကနေ့စောင့်နေရပါဗျာသူ့ကိုဒီမှာချိန်ထားကြတယ်မိသားစုနာစားကြပေါ့ကြပါဗျာငယ်ကောင်လေးကထမင်းစားတယ်ငါဒါကတော့ကျွန်တော်ဗျာလီစိတ်ဆင်းသွားပြီပေါ့ဘန်ကောက်လီစိတ်မှာသူဝနာဘူမီလီစိတ်မှာဟောဗျာဆွာလက်ဘွန်ပေါ့ဒါ MEI လေးရင်ပေါ့ဗျာမိုးရီရွာနေတဲ့ဘန်ကောက်မှာအဲကျွန်တော်တို့ပြန်မယ့်နေရာမနေ့မှာโอเคပါအားလုံးကျေးဇူးတင်ပါတယ်ဗျာဘိုင်ဘိုင်
နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်တွေ့ကြမယ်ကျွန်တော်ဗီဒီယိုအဆုံးထိကြည့်ပြီးတဲ့အတွက်ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ပါတယ်